โอเคကျွန်တော်ဒီဘက်ကတော့ကျွန်တော်ဒီဒေတာတိုက်ဒီကြောင်းအောင်လေးလာတာပေါ့နော်ဒေတာတိုက်ကိုကြောင်းလေးလာနေညမှာကျွန်တော်အပေါ်တက်ပရိုဂရမ်မီလန်ဂွေ့ဂ်မှာအသုံးသုံးမဲ့ဒေတာတိုက်ခုနှစ်မျိုးပေါ့နော်အားလေးလာပြီးဒီ simple နဲ့ room နဲ့ကတော့မသုံးဘူးပေါ့နော်အဲ့ဒါတွေကိုကျွန်တော်ဘာခေါ်လဲဆိုတော့အဲ့ဒါတွေကိုကျွန်တော် static data type လို့ခေါ်တယ်ကျွန်တော်ဥမာ number ဆိုရင် number ထဲမှာကိန်းကနဲပဲပါလို့ရမယ်ဥမာနားတွေပဲ type ဖြစ်တယ်ဆိုရင်တော့မှနားရဲ့ကိန်းကနဲပဲပါလို့ရမယ်နားထဲမှာ string ပါလို့ပြရအောင်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့က server ဘဝ data တွေပါလာပြီပေါ့နော်အဲ့လိုအတိအကျမသိတဲ့ချိန်မှာသုံးမှာဆိုဘလို့သုံးမလဲဆိုတော့ကျွန်တော်တို့ option နဲ့ type တို့ dynamic type တို့သုံးတာဖြစ်ပါတယ် dynamic type ဆိုတော့ကျွန်တော်ကြိုက်တာထည့်လို့ရတယ်ပေါ့ page ပဲတစ်ခုတည်းမှာ option နဲ့ type ဆိုရင်လည်းကျွန်တော်ဒီနှစ်ခုရှိတယ် type environment ရဲ့ dynamic type ရဲ့ပေါ့နော်အဲ့ဒါတော့ကျွန်တော်ဒီ javascript တို့Python တို့ဆိုရင်ဒါ dynamic type တွေဖြစ်တယ်ပေါ့နော်အဲ့ဒါတွေကကြောင်မလို့အဲ့ဒါ error တွေဖြစ်တယ်ပေါ့နော်သူတို့မှာကျွန်တော်တို့ဒီ year ကောင်းဝင်မယ်ကျွန်တော် node.js တို့ပါအောင်ဆိုရင်လည်းသူ java တို့ပါအောင်နဲ့ node backend မှာမရှင်းနိုင်တာကသူက dynamic type ဖြစ်နေလို့ပေါ့နော်အားသာချက်လည်းရှိလို့အားနည်းချက်လည်းရှိရပေါ့နော် dynamic type ကသူက type တက်မှတ်တာမှမရှိဘူး page ပဲတစ်ခုတည်းမှာကျွန်တော်ထားပါတော့ပထမတစ်ချိန်မှာ number ထည့်လို့ရတယ်လို့နောက်တစ်ချိန်မှာ string နဲ့ထည့်လို့ရတယ်ပေါ့နော်တခြားလည်းမသိဘူးပေါ့ type ကဘာဖြစ်တယ်ဆိုတာလေ okay အဲ့မျိုးကျွန်တော်တို့ type programming language မှာလည်းသုံးမယ်ဆိုရင်သုံးလို့ရတယ် dynamic ဒါတွေကနေရာတိုင်းမှာတော့သုံးလို့မကောင်းဘူးကျွန်တော်အမြဲတမ်းသုံးဖြစ်မှာတော့ type programming တွေမှာ static data type ဖြစ်တဲ့ခဏခုနှစ်ခုပဲသုံးမှာပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီ option နဲ့ type ကြောင်းလေ့လာသွားမယ်လေ့လာမယ်ဆိုတော့ကျွန်တော် static type ကကျွန်တော်ဒီ column မျိုးပဲလာဆိုတော့မဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်ရေးမဲ့ class တွေပေါ့နော်ကျွန်တော် OOP ဖြစ်တဲ့အတွက် class တွေ object တွေကလည်း static type တွေပဲဖြစ်တယ်ပေါ့အဲ့ဆိုကျွန်တော်ဒီကိစ္စမှာကျွန်တော် type environment နဲ့ dynamic ကြောင်းလေ့လာသွားမယ်အဲ့ဆိုကျွန်တော်အရင်ဆုံး type environment ကိုရေးကြည့်မယ်အဲ့ဆိုဒါဒီအကုန်လုံးကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်ပြီးတော့ကျွန်တော်ဒီမှာ type environment ပေါ့ sorry ဒီ type environment ကိုတော့ကျွန်တော် double gamble ကိုမှာ var ဆိုတဲ့ keyword ကိုတုံးပြီးရေးတယ်ကျွန်တော်ဒီ javascript တို့ပါတော့မှာတုံးလို့ပဲပေါ့နော် var လို့ရေးလိုက်မယ်ကျွန်တော်လည်း var ပေါ့အဲ colon နဲ့တော့မတူဘူး colon က var ရောဘာလို့ဆိုတော့ colon ရဲ့ var ကျွန်တော် static type ပဲနော်အဲ့တော့ကျွန်တော်ဒီမှာ var ဆိုပြီး name ဆိုပြီးရေးလိုက်မယ် name assign name assign ကျွန်တော်ထားပါတော့ဒီမှာ we pure အဲ့လိုရေးလိုက်မယ်အဲ့ဆိုကျွန်တော်ဒီမှာဒီ name ဆိုတာတွေမှာကျွန်တော်တို့ကကြိုက်တာထည့်လို့ရတယ်ဒီမှာ string မှာမဟုတ်ကျွန်တော်ဒီမှာ integer ထည့်လည်းရတယ်ကျွန်တော်ဒီမှာ23 okay and name 23ထည့်ရတော့အတိတ်မှာမရှိဘူးဒါပေမဲ့ကြိုက်တာထည့်လို့ရတယ် true ကြိုက်တာထည့်လို့ရတယ်ဒီမှာ list ကြိုက်တာထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီတစ်ချိန်ထည့်ပြီးရတယ်ကျွန်တော်ဒီရဲ့ name ကပထမတစ်ချိန်ထည့်တဲ့ဟာဖြစ်သွားတယ်ဥမာကျွန်တော် name နဲ့မှာထားပါတော့ဒီမှာ issues ဒါထည့်လိုက်ရင်ဒါဒီ name နဲ့မှာနောက်တစ်ချိန် string တော့ထည့်တယ်လို့ရတယ်ထားပါတော့ဒီမှာသွားပြီးတော့မောင်အဲ့ဟိုထည့်လို့ရတယ်ဒါပေမဲ့ဒီ name နဲ့မှာကျွန်တော်တို့က23ဆိုပြီးပြန်သွားထည့်လို့မရတော့ဘူးဘာဖြစ်လို့ဆိုဒီ name ကိုပထမတစ်ချိန်မှာကြိုက်တာထည့်လို့ရတယ်ဒီ var ရဲ့နောက်မှာဒီမကြော်ညာခင်ကြီးတာထည့်လို့ရတယ်ဒါပေမဲ့ဒီမှာတခုခုထည့်ပြီးသွားပြီဆိုတာနဲ့ sorry ဒီကြော်ညာပြီးရတယ်ကျွန်တော်ဒီတခုခုထည့်ပြီးသွားပြီဆိုတာနဲ့ဒီရဲ့ name နဲ့မှာတခြား data တိုင်းထည့်လို့မရတော့ဘူး okay အဲ့တော့ဘာလို့ခေါ် type environment လို့ခေါ်ပါလဲ type environment ဆိုတာပထမဆုံးတစ်ချိန်မှာကြိုက်တာထည့်လို့ရတယ်နောက်တစ်ချိန်မှာတော့သူနဲ့တူရဲ့ data type ကိုပဲထည့်လို့ရအောင်မယ်ပေါ့နော်ဒီမှာဆိုရင်မောင်ပေါ့ okay အဲ့ဒါကိုကျွန်တော် type environment လို့ခေါ်ပါတယ်အဲ့သူကတော့နည်းနည်းလွတ်လပ်ခွင့်ရှိရပေါ့နော်ဘာလို့ဆိုတော့ပထမဆုံးချိန်မှာကြိုက်တာထည့်လို့ရတယ်နောက်တစ်ချိန်မှာလည်းဒီ data type ကိုပြောင်းလို့မရတော့ဘူးဆိုတော့ security လည်းကောင်းတယ်ပေါ့မှဒါထည့်ပြီးသွားရင်ဒါ string ဖြစ်သွားပြီပေါ့နော်ကျွန်တော် okay မှာ string ဖြစ်သွားပြီ okay id ရလည်းသိတယ်ကျွန်တော်ဒီ run time မှာလည်းသိသွားပြီ okay အဲ့ဒါဆိုရင်ကျွန်တော်နောက်တစ်ခုက dynamic type ပေါ့နော် okay dynamic type ကတော့ဘာလို့ဆိုတော့ dynamic ဆိုတဲ့ keyword ကိုသုံးတယ်သူကလည်းဘာလို့ပဲကျွန်တော်ခဏကျွန်တော်ဒီ map မှာလည်းကျွန်တော်ရေးပြခဲ့တယ် dynamic ဆိုတော့ဘာလို့ဆိုတော့ dynamic name လို့ကျွန်တော်ကြွညာလိုက်မယ်အမှတ်ထားပါတော့ဒီမှာ way pure လို့ရေးတယ်ပဲပထမတစ်ချိန်မှာလည်းကြိုက်တာထည့်လို့ရတယ်နောက်တစ်ချိန်လည်းသူကကြိုက်တာထည့်လို့ရသေးတာပဲ23ပေါ့အဲကြောင့်မလိုအပ်တဲ့ error တွေဖြစ်နိုင်တယ်ဒီချိန်မှာဘာလို့ဆိုတော့စစ်လိုက်မသိဘူးသူက dynamic လို့ပဲပြောတယ် string လို့လည်းမသိဘူးနောက်တစ်ချိန်မှာထည့်လိုက် integer လို့မသိဘူးသူက dynamic လို့ပဲသိထားပါတော့ကျွန်တော်အောက်မှာထည့်ပြီးတော့မှ name assign true လို့ထည့်ရေးလိုက်မယ်အဲ့လိုဆိုလဲထည့်လို့ရတယ်အဲ့ဒါဆိုတော့ကျွန်တော်ဒီကောင်ကြီးကတော့အရင်လွတ်လပ်လွန်နေပေါ့နော်သုံးလို့တော့ကောင်းတယ်မလိုအပ်တဲ့ error ဖြစ်နိုင်တယ်အဲ့ဆိုကျွန်တော်ခုလေ့လာခဲ့တာကအဲ dynamic type environment ရဲ့ dynamic ပေါ့နော်နောက်တစ်ခုရှိသေးရနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီမှာကြည့်လိုက်မယ် set type ပေါ့နော် set type ဆိုတာကဘာလဲဆိုတော့ကျွန်တော်ဒီ page တဲ့ clip ထဲမှာ change clip ထည့်လို့ရတယ်အဲ့ဒါတော့ကျွန်တော်ခုတော့အကုန်လုံးလေ့လာလို့ရအောင်မဟုတ်ဘူးဒါကကျွန်တော်ဒီ OOP နဲ့ဆက်ဆက်တဲ့ဟာဖြစ်တယ်ပေါ့နော် object oriented နဲ့ဆက်ဆက်တာဖြစ်တဲ့အတွက်ကျွန်တော် page တဲ့ clip ထဲမှာchain clip ကိုထည့်သုံးလို့ရတယ် chain object ပေါ့နော်ထည့်သုံးလို့ရအောင်ဆိုရင်ဘာလို့ခေါ်လဲဆိုတော့ set type လို့ခေါ်ပါလေကျွန်တော် okay အမှကျွန်တော်ခုနားလည်အောင်ပြောလို့ရအောင်ဆိုတော့ကျွန်တော် name ဆိုတဲ့ clip ရှိတယ် name ဆိုတဲ့ clip ထဲမှာ chain တစ်ခုရှိတယ် double ရဲ့ integer ရဲ့ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီမှာနှစ်ခုကြော်ညာလိုက်မယ် integer i assign 3ပေါ့နော် 4ပေါ့နော်ဆိုတော့ထားပါတော့ဒီ double d assign 2.5 လို့သုံးလိုက်မယ်
โอเคมาจะเอามาจะ number คู่จะอะไรไหม number n aside ตู้เทมาจะเอาบาเทลุยายสอ i เลเทลุยายแล้วถ้าจะตู้เทมาตัววิโด n aside d สวิเทลุยาย d เลเทลุยาย i เลเทบ่าวสอตัว d d เอ i เอ d ตู้เอใช้พี่เนี่ยลูกบ่เนาะถ้าตู้เอไปเรียนกลับตู้เอมีบ้ากลับบ่เนาะ number number ไหนมา d กลับนักคู่ก็ d number นี่เส้นตัดอะไรใช้บ่เนาะกลีดพี่เนี่ยด้วยจังมีบ้ากลับเทมาจะเอาใช่เนี่ยตามโบ่เนาะคลาสออบเจกต์นี่โอเทตรงลงยาเลยโอเคอะเราจะเราจี้เนี่ยสุจี้ลงยาเลยบลูจี้เนี่ยตัวจออินดิจาวอมาคอนโทรลคลิกนี่ไปเลยนะอินดิจาเอสแตนแนเนี่ยเนาะแนตัวเอสแตนสว่าอมวยสักกันเอาไปอ่ะบ่เนาะอินดิจาตู้เนี่ยใช้ขึ้นได้ด้วยตู้เสียอมวยสักกันท่าบ่ดินัมเบอร์สิอ่ะแต่ไปโหเลยวินจี้ลงยาเลยแต่ไปโหมาจอคอนโทรลมอคลิกนี่แหละอะสุมาเอสแตนแนลงเปียวได้โอเคအဲ့တော့တော့ set type ပေါ့နော်ဒါတော့ကျွန်တော်ဒီဒါဆိုရင်ဒီ3လာပြီဆိုတော့ကျွန်တော်ဒီ type programming language မှာရှိတဲ့ type system တွေကိုအကုန်လုံးနားလည်သွားပြီပေါ့နော် type system တွေကဘာရှိလဲဆိုတော့ static type တွေရှိတယ် static type က6မျိုးရှိတယ်ပေါ့နော်6မျိုးနဲ့ကိုယ်တိုင်စောင့်မဲ့ class တွေလည်းရှိတယ်ပေါ့နော်အဲ့ဒါတော့ဘာလဲဆိုတော့ခဏပြခဲ့တဲ့ဟာတွေပေါ့နော်ကျွန်တော်ဒါတွေပေါ့ okay အဲ့မှာကျွန်တော်ခုနှစ်မျိုးသိရင်ရပြီအဲ့ဒီဟာတွေပေါ့ modify မှာကျွန်တော်ကိုယ့်အကူလည်း class ဆောက်လို့ရတယ်နောက်တစ်ခါကျွန်တော် dynamic type optional type နှစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ type environment ရယ် dynamic ရယ်ပေါ့နော်အဲ့ရောကြိုက်တာထည့်လို့အဲတိုက်အင်ဖာနဲ့ပထမတစ်ချိန်မှာကြိုက်တာထည့်လို့ရတယ် dynamic ကတော့ပထမတစ်ချိန်ရောနောက်တစ်ချိန်မှာရောကြိုက်တဲ့ data type ကိုပြောင်းထည့်လို့ရတယ်နောက်တစ်ခါ set type ပေါ့နော် set type ကကျတော့ဘာလဲဆိုတော့ parent class ထဲမှာ child object ထည့်သုံးလို့ရတယ်ဒီဥပမာမှာဆိုရင်ကျွန်တော်ဒီ number ဆိုတာထဲမှာ integer ထည့်သုံးလို့ရတယ်လို့ဒီ number ထဲမှာ double လည်းထည့်သုံးလို့ရတယ်အဲ့ဒါရောကျွန်တော် set type လို့ခေါ်တယ် substitution type ပေါ့နော် integer ခေါ်မယ်ဆိုတော့ okay အဲ့ဆိုကျွန်တော်ဒီ double gammy language မှာနဲ့ပတ်သက်တဲ့ type system တွေကိုအကောင်လုံးလေးလာပြီဆိုတော့ကျွန်တော်နောက်သင်ခန်းစာထဲမှာတခြားဟာတွေဆက်ပြီးလေ့လာတော့မှာဖြစ်ပါတယ်နောက်ဘက်ဒီမှာပေါ့ဒီဘက်ကတော့ကျွန်တော်ဒါပဲပေါ့နော်